Para ele, my religion is the upper man of the people. He's alone, that the German people being a shame, you don't know me and call it come as yet. A sort of hoop here. Do the Romeale, the so. There's only come as yet, sorry, and Papu and Amati, so Rubio and Adi, you be honest with a good teacher, I believe. Now, they have got.ဒီမှာငယ်မှာလည်းတခေတ်တခါတော့လေထုံကားခဲ့တဲ့ဆိုယိုးတွေပေါ့နော်ဒါဒီဦးဆန်းလွင်တို့ဘာလို့လဲစာရီကိုဖတ်ဖတ်ဘူးလဲဆိုလို့ရှိရင်တီးပါတယ်အမှန်သာရေးဆိုတာအပေးကြီးဘာလို့လဲမျိုးတုံးလုံးနေတုံးနေကြရတယ်ပေါ့ဒါပေမဲ့သူတို့နားလည်ခဲ့တဲ့ဘိန်းဆိုတာဘာသာရေးကတော့လေ့လာရင်ဆွဲတတ်တယ်ဆိုတာမျိုးပြောရတာမျိုးကြီးရှိတယ်စမ်းတစ်ဖြစ်ပေါ့လေဒီလိုမျိုးဟိုမူရင်းတွေးခေါ်ပညာရှင်ပြောတဲ့အတိတ်ပဲနဲ့တွေးဖြေနေတဲ့ဟာတွေကိုပြောခဲ့ကြတာတွေလည်းတော်တော်များများရှိတယ်။အလားတူပဲဒီဥနုခေတကင်နုခေမှာဒီကွန်မြူနီစန့်ကျင်ရေးအနေနဲ့ဗလာရေးသမားတွေနဲ့ရန်တိုက်ပေးရမျိုးတွေလည်းရှိခဲ့ဘူးလေ။ဒါတော့ဟိုကွန်မြူနီတီအပါသားမဲ့တွေဖြစ်တယ်။အဲ့တော့ဖျားမဲ့ဝါဒီတွေပေါ့။အဲ့တော့တစ်ဖက်ကလည်းဒါဒီကွန်မြူနီနွယ်တဲ့လူတွေကလည်းပြန်ပြီးတော့ပြောကြတယ်ပေါ့လေ။ပါလာမဲ့တယ်ဆိုပေမဲ့ဒါဖျားမဲ့တယ်ဆိုပေမဲ့ဗုဒ္ဓဘာသာကဖန်ဆင်းရှင်ကိုကိုရဲ့ပါတာမဟုတ်ဘူးအဲ့အတွက်ကြောင့်ပါတာမဲ့တယ်ဆိုတဲ့အဲမှာဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ဖျားမဲ့တယ်ဆိုတဲ့အဲမှာဗုဒ္ဓဘာသာနဲ့ပတ်သက်ပြီးမပါဘူးဆိုတာမျိုးပြန်ပြောကြတဲ့လူတွေရှိတယ်ကျွန်တော်မှတ်မှန်မိတလောက်ဆိုရင်အတိအကျတော့မှတ်မိတော့ဆရာကြီးရွှေဘူးတောင်လို့ပါလို့တောင်မှာအဲ့လိုမျိုးပြောခဲ့တဲ့လူတွေထဲပါမလားမပြောတတ်ဘူးပါလိမ့်မယ်ထင်ပါတယ်ပြန်ဒီ community အုပ်စုတွေမှာဆိုလဲတာတော်တော်များများရှိခဲ့ပါတယ်။ဘာလို့တခင်နုကိုယ်တိုင်ကိုကသူလဲဟိုကွန်ကြောင်ခဲ့စင်ရပါဘောနော်။ဒီဘက်ခေတ်ခေါ်နေပြန်သူလဲလို့ community ရင်းခဲ့စင်ကသူကိုယ်တိုင်လဲအလိုတွေပြောခဲ့တာပဲ။နောက်ပိုင်းကျတော့မှသာဒီ memory တွေကိုဆန့်ချင်ပြီးတော့ဟိုသူ့ကိုယ်သူဖျားလောင်းလို့လို့တော်တာပန်လို့လို့လုပ်ရင်းနဲ့ကြောင်ရိုက်ကုန်တာပေါ့နော်။ဒါကတော့တစ်ပိုင်းပေါ့လေ။မဲ့ရေဝရအဖြစ်ပြောရင်တော့ဒီလိုပဲပြောအောင်ပါပေါ့။ညီမမအဲ့လိုအခြေအနေတွေရှိခဲ့ဘူးလေဒီစကလုံးဒီစာသားလေးနဲ့ပတ်သက်လို့အဲ့တော့ဒီ religion is the open man of the people ဘာသာရေးဒီလူသားတို့အတွက်မှိုင်းဆိုတဲ့စာသားကိုသူတို့ရဲ့အယူဆတာမှန်ပါတယ်တခြားလူရဲ့အယူဆတိုင်းကမှားပါတယ်လို့ယူဆကြတာကဘာမှအောင်ညီမမကတာမန်လို့ဖြစ်နေတယ်ဆောင်းပါးတစ်ခုကိုဖတ်လိုက်လို့ရှိရင်ဒီကလူတွေကတော့ဒီစာသားကိုဘယ်လိုသိပ်ဖွဲ့ဖွဲ့ဖွင့်ဆိုကြတယ်အဲဒိဗယ်ဖွင့်ဆိုချက်ရဲ့အမှန်ကတော့ဒီလိုပါဆိုပြီးတော့ပြောကြတာဒါဟိုဒီအမေရိကန်မှာရှိတဲ့ဒီ social media magazine တွေ community magazine တွေဖတ်လဲဒီပုံစံပဲဒီ UK ကလာတဲ့ဟိုမတူညီတဲ့အဖွဲ့အစည်းတိုင်းကဟိုမတူညီတဲ့ community party တိုင်းကစာရီကိုဖတ်ရင်လဲဒါကြီးပဲမြန်မာမှာဆိုလဲအဲ့လိုပဲတချောင်းတကာတာဆမ်းပဲဘာသာပတ်ထုတ်တဲ့စာစင်တွေမှာရင်းရင်လဲဘာသာပတ်သူတို့ပဲနားလည်ပါတယ်ပေါ့ဒီ social media ဘက်ကထုတ်တဲ့စာရီမှာဖတ်ရင်လဲမဆာလာခင်တော့မှာအလားတူပါပဲသူတို့ပဲနားလဲပါရဲ့ချာဘီယူတွေနားမလဲပါဘူးအလန်နီကစာအုပ်တွေဖတ်တော့လဲဒီသဘောပဲအလန်နီကသူတို့ပဲနားလဲပါတယ်တခြားလူတွေနားမလဲပါဘူးဒီလိုတွေကလာကြတယ်ဒီဘက်ခင်မှာဆိုရင်လည်းဒီလိုပဲဒီဘက်ခင်ဆိုရင်ဒါအထောင်ဦးနဲ့အကျော်ကာလလို့ပြောရင်ဒီဘာကပမရှိတော့တဲ့နောက်မြမလက်ဝဲနိုင်ငံရေးနဲ့ပတ်သက်လို့ရှင်ကျွန်တော်တို့ကလူပောင်တက်လို့ဖွဲ့ရရှိခဲ့မယ်ပေါ့နော်ပြီးလို့ရှင်ဒီ energy ကတော့ဒါဒီလက်ဝဲရင်းကနေပြီးတော့ဖြည်းဖြည်းနဲ့နောက်ပိုင်းမှာဝမ်မီစုပြောတဲ့နောက်လိုက်မယ်ဆိုတော့အမိသားတွေအမိသမီးတွေရဲ့လက်ထက်ကိုရောက်သွားတယ်ပေါ့ပြောမှာပေါ့တကယ်နိုင်ငံရေးဩစာမှာနိုင်ငံရေးအုံနောက်ရှိရဲ့လူတော်တော်လေးကိုနေသွားတယ်။အများကြီးမကြည့်နဲ့ဗျာဒါကဟိုမြို့ရံအောင်သိန်းလို့လူတွေကဟို strategy ပါညာတွေပဲဖြစ်လာတဲ့အနေထားခီကိုဒီပါတီရဲ့အရှိအချင်းကတော်တော်ကြီးကိုဆုပ်ယုပ်သွားတယ်လို့ပြောရမှာ။ဒါပေမဲ့ဒီဘူအဖြစ်ပြောရင်တော့ဟိုဘာကဘာမရှိတော့တဲ့နောက်မရှိတော့ဘူးဆိုတာထက်လုံးဝကိုမရှိတော့တာတော့မဟုတ်ဘူးပေါ့နော်။သူတို့ရဲ့ဒါ channel လေးတွေထုတ်တာတော့ဘာလို့တော့ရှိတာပေါ့။ဒါပေမဲ့တမိုင်းအစဉ်အဆက်ရှိခဲ့တဲ့ဒီ
သခင်ဆိုးလို့လက်အောက်ခရေကရှိခဲ့တဲ့ဘာကပါအနေထားနဲ့ဒီဘက်ခေတ်အနေထားနဲ့ရှင်ချင်းတော့ဒါဟိုနန္ဒစီနဲ့အီးဖြစ်သွားတယ်ပေါ့နော်အရေးချင်းအဖြစ်ပေါ့အရေးအတွက်အဖြစ်ပေါ့အဲ့တော့ဘာကပါဟိုတုံးစားမရတော့တဲ့နောက်လို့ပြောပုံမှန်မလားပေါ့နော်ဆိုတော့ဘာကပါတုံးစားမရတော့တဲ့နောက်ပိုင်းမှာရှိလာတဲ့လဝဲအုပ်စုတော်များများပါတယ်ဒီလိုဝိတ္တတာတွေရှိနေတာပဲဘလူပေါင်တဲ့အຫນွေတဲ့အုပ်စုတွေအကရှိတဲ့ဆောင်းပါးတွေမှာဒီဒါမှမဟုတ်လေသူတို့တကယ်တူးချင်းစီပေါ့နော်ဒီညာနဲ့ຫນွေတဲ့လူတူးချင်းစီကရေးတဲ့ဆောင်းပါးတွေမှာလည်းသူတို့ပဲနားလေတယ်ဒီစီကစုပေါ့အဲ့လိုပဲဒီဘာကပါပြက်ပြီပေါ့နော်ဘာကပါအနေနဲ့ထုတ်ခံခဲ့ရတဲ့လူတွေဒါမှမဟုတ်ရှင်လည်းဟိုဘာကပါရဲ့ပါတီဆယ်ယောက်ညီများဆက်လုပ်နေတဲ့လူတွေကဘာသာပြန်ရင်လည်းဒီတဘောတွေပဲသူတို့ပဲနားလေပါတယ်တခြားလူတွေနားမလဲပါဘူးပေါ့ဒါတွေကဒီဘက်ခေတ်အထိပါပဲဒီဘက်ခေတ်နောက်ပိုင်းဒီနောက်ပိုင်းကျွန်တော်တို့အခေါ်ခုခစ်ပေါ့နော်ဒီပုံချောင်လို့ခေါ်ရမှထင်ပါတယ်ဟိုသူများလေးမဖောက်ဖူးတဲ့ကြောင်လေးသူများလေးမတက်ဖူးတဲ့ကြောင်လေးသူများလေးမတင်ဘူးတဲ့တန်တန်းနေတက်တယ်သူများလေးမလေးလာဘူးတဲ့စာအုပ်တွေလေးလာတဲ့အနေထားတိချမ်းသာတဲ့ spike kick တွေပေါ့ဒီ spike kick တွေကသူများလေးမဖောက်ဖူးတဲ့ philosophy စာအုပ်တွေဖတ်ပြီးလို့ရှိရင်သူများလေးနားမနေနိုင်တော့တဲ့အနေထားတွေနဲ့စကားတွေပြောချတယ်ပေါ့ဒီလူတွေလည်းဒီတဘောပဲသွားတာပဲသူတို့ပဲနားလေတယ်ပေါ့နော်အရှိုးရှိရှိသေးတယ်ဟိုကာမက်ကိုနားလေဖို့မှာဟီဂယ်ကိုနားလေရမယ်လို့ဟီဂယ်ကိုနားလေဖို့အတွက်ဘလူးကိုနားလေရမယ်လို့ဒါမျိုးတွေပါတယ်လာသေးတယ်ပေါ့ဒါတွေကဟိုအဓိပ္ပာယ်တော့မရှိဘူးလို့ပုံလင်းပြောအောင်ပါပဲဒီနံပါတ်2အချက်ကကျတော့ဒီဟာနဲ့ပတ်သက်ပြီးတော့ပေါ့နော်10မိနစ်လောက်တော့အချိန်ပေးပြောလိုက်တော့ကောင်းမှာတင်ပါတယ်ဒီလူကိုနားလေဘူးဟိုလူကိုဖတ်ရမယ်ဟိုလူကိုနားလေဘူးဒီလူကိုဖတ်ရမယ်ဆိုလို့ရှိရင်ဟိုးအရင်တည်းကဒါဆိုခရီးဒီတို့ဘာလို့ခကြည့်ပြန်သွားဖတ်မှလားဆိုတော့မေးဖို့ပြန်ပြီးရမှာပေါ့နော်အကုန်လုံးကဒါ philosophy ဆိုတာအကုန်လုံးကချိတ်ဆက်နေတာပဲကျွန်တော်တို့ကဒီဘက်ကလူတိုင်းကြိုက်တဲ့ဟို post modern နေရာမှာဒီ nihilism လို့ပြောရတဲ့အခါ nihilism ကိုဖတ်တဲ့လူတယောက်အနေနဲ့ဒါ absolutism ကိုလက်ဆက်ဖတ်တင်တာပဲ existentialism ကိုလက်ဆက်ဖတ်တင်တာပဲတည်တင်တာပဲလေဒါကြီးအကုန်လုံးလာတူပဲဒီဟာကြီးအရှိမှရှိခဲ့တဲ့ modernism ကိစ္စတွေကိုလည်းဖတ်တင်တာပဲအဲ့တော့ဘာမှအဆုံးသတ်ပါလေပေါ့နော်ဒီ material အကြောင်း materialism အကြောင်းအသိဉာဏ်နဲ့လူကဒါ idealism ကောင်းလဲနားလည်ဖို့လိုတာပဲအဲ့တော့ဒီ philosophy ကိုဒါသူကြီးရနားလည်ခြင်းလို့ဆိုလို့ရှိရင်သူတို့ရဲ့ဟိုးအရှိအရှိဆက်ဖတ်ပါပဲရအဲ့လိုဆက်မဖတ်နိုင်တော့ဘာမှထူကြမယ်လို့တော့မထင်ဘူးကျွန်တော်တော့ပြီးတော့နံပါတ်ဒီအကန့်ကိစ္စနဲ့ပတ်သက်ပြီးအဆုံးသတ်ပြောရပါတော့ဟိုကိုက philosopher လောက်ချင်တာလားတကယ်ပြောင်းလဲဖော်ဆောင်တဲ့ activist တပ်ဖို့နိုင်ငံရေးဒီမှာလောက်ချင်တာလားအဲ့ဒါကိုပြန်တွေးရမှာခေါ်နိုင်ငံရေးဒီမှာလောက်ချင်တယ်ဆိုရင်တော့ philosopher တယောက်လိုထိုင်ပြီးတော့တွေးနေလို့ကြိုးထုတ်နေလို့တော့မထင်ဘူးဟာ philosopher လောက်ထားမယ်ဆိုရင်လည်းကိုက philosopher တယောက်အနေနဲ့ယက်တည်ဖို့ကိုမှပညာရေးချင်းညာရေရှိတာဒါတို့ချက်ပြန်တွေးပေါ့နော်ပုံမြောက်ဒီမြောက်ဒီ philosophy တိုင်းဝိုင်းမှာလည်းလူရမဝင်ပါဝင်မနဲ့ philosopher တိုင်းဝိုင်းနေတော့တချင်ပြီးပြီးတော့ထင်ပါတယ်ဆိုတော့ဒါတော့တပိုင်းပေါ့ဒီကိစ္စကိုဒီမှာဖြတ်လိုက်တော့ပါအဲ့တော့ဒီလိုပဲဒီစကလုံးပေါ့နော်ဒီ religion is the ultimate of the people ဘာသာရေးဒီ mind ဆိုတော့ဟောကျွန်တော်ကဟိုအကုန်လုံးကသူတို့ပဲနားလေတယ်ပေါ့သူများရင်နားမနေပါဘူးပေါ့ဒါအနောက်တိုင်းမှာလည်းအဲ့လိုပဲဒါ Richard Dawkins တို့လည်းဒီစကလုံးကိုသုံးတာပဲ။ A New Atheism Movement ရဲ့ဟို main city တော့တူပေါ့ Horseman ပေါ့။ဒါပေမဲ့သူ့လည်းဒီ level ဘက်မှာရှိတဲ့အုပ်စုတွေကပြန်တော်ပြန်ပြီးတော့ပြောတာပဲ။ဒီ Richard Dawkins ဒီစကလုံးကိုသုံးသပ်သွားတာဘယ်နှမားနေလဲ။သူတို့ရဲ့လောက်ရည်ကနားမကြည့်ဒီစကလုံးကိုနားမလဲတာကိုသတိပြ။စသဖြင့်ပြောတာပဲ။ဒီ Christopher Hitchens ဆိုလည်းဒီစကလုံးကိုသုံးပြတာပဲ။ဒီ mainstream ပေါ့နော်ဒီ international media body တက်နိုင်နေတယ်မှာတော့ဒီစကားစုကိုအနည်းဆက်ဆုံးပါတာပြန်နိုင်ခဲ့တာကအဲဒီ Christopher Hitchens ဆိုပြောရင်ပုံမှန်လိုက်မယ်လို့ကျွန်တော်တို့ယူဆတယ်။တခြား liberal တခြား conservative တွေနဲ့ရှင်နေပေါ့မမလည်းဒီစကားစုပေါ်ကိုထားခရာနီကဖွဲ့ပြခဲ့တဲ့လူတွေတော်တော်လေးများပါတယ်ကျွန်တော်တို့
ဖွဲ့ရရပဲဆိုရင်လည်းဒါဒီပါမီ ADS ကကျွန်တော် US Senior အကူဖြစ်တဲ့စာရေးဆရာတယောက်လည်းဖြစ်တဲ့ကိုညီနောင်တို့လည်းဒါဒီကဖွဲ့ရခဲ့ဘူးပဲတခြားတခြားသောဆောင်းပါရှင်နေလည်းလူရေးသားခဲ့ပြရရှိကျွန်တော်တို့ page မဟုတ်တဲ့ကျွန်တော်တို့ရဲ့ဘာသာမင်းမြန်မာလူငယ်များ group မှာလည်းပဲအလားတူပဲဟိုတခြားကျွန်တော်တို့လည်းတီးတဲ့လူတွေရောမတီးတဲ့လူတွေရောဒီစကစုပေါ်ကိုတို့ရဲ့အမြင်နဲ့ညီကဖွဲ့ပြခဲ့ပြရရှိတယ်ပေါ့ဒီစကစုရဲ့တကယ်အဓိပ္ပာယ်အစ်စ်ကဘာလဲတော့ကျွန်တော်လည်းဒီနှုံးဆက်ပြန်ရောက်လာမှထင်တယ်နော်ဒီစကစုရဲ့အဓိပ္ပာယ်အစ်စ်ကဘာလဲပေါ့ဒါပေမဲ့အဲ့ဒါကိုမပြောခင်ကျွန်တော်တို့ကဒီစကစုကိုတခြားပုစုတွေရောဘယ်လိုပြောထားလဲဆိုတာကိုကျွန်တော်တို့ခွေပန်ပြရင်ပိုကောင်းမလားပေါ့ကျွန်တော်တွေးမိပေါ့အဲ့တော့ကျွန်တော်တွေ့ဘူးတဲ့ definition တချို့မှာဆိုရင်ဘာပြောလဲဆိုတော့ဒီဘာသာရေးဟာတဲ့တော့ဒီဒီအုပ်ချုပ်သူလူတိုင်းကလည်းပူပေါင်းပြီးတော့ဒီဖိနှိပ်ခံရတဲ့လူတွေပုံမကျလာဖိပေးတယ်တဲ့အဲ့ narrative တမျိုးကိုလည်းကျွန်တော်ဟာတမတားဘူးပဲပေါ့ဒါမဲ့ဒီစကစုကတကယ်တော့ဒါဟိုဒီ comment ရဲ့စကစုဆိုတာထက်ညီမမဆိုရင်ဒါဓမ္မအဝိဟာရီရှင်ညာနာရဲ့စကစုလို့ပြောရင်ပုံမှန်လေးသူရဲ့ဒီ interview ဆောင်ပါတစ်ခုမှာ interview တစ်ခုမှာလို့ပြောရအောင်ပြောမယ်နော် interview တစ်ခုမှာကျွန်တော် 11 လားတခြား channel တစ်ခုပါလားတခြားဒီ media တစ်ခုပါလားသူ interview ရတဲ့မှာသူပြောထားတာပေါ့နော်ပါတာကြီးကဟိုဘယ်လိုပြောမလဲလူလူတွေကိုမကူညီနေပေါ့နော်ဘယ်လိုအောင်အချုပ်ကပါပြီးမဖြစ်နိုင်ねပေါ့အဲ့တော့ကျွန်တော်ဒီ with ဆိုတဲ့စကားလုံးကိုပြောရင်းနဲ့ထောက်ပြောက်တာပါဒီထင်ရဝါဒကိုရဘာသာမှာရှိနေတဲ့ with ဆိုတဲ့ခြင်းပေါ့နော်ဒီခြင်းကိုသူခြေပြောက်သွားတာပေါ့သူရဲ့ဒီပစ္စုပန်ဓမ္မဝါဒဘုရားမှာအရှူလောင်းရနေပြီတော့တကယ်တော့အဲ့စကားစုပါအဲ့ဒါကို group ကျွန်တော်တို့ဒီဘာသာမဲ့မြန်မာများ group ထဲမှာလည်းအဲ့လိုမျိုးညီလာဖွဲ့တဲ့လူတွေကျွန်တော်မြင်ဘူးလေပေါ့ဒီမှာဘာသာကြီးကောင်းဆောင်နေရအစားလေဘာသာကြီးဟိုဇာတိကပေါင်းပြီးတော့ဒီအုပ်ချုပ်သူလူများစာနဲ့ပေါင်းပြီးတော့ stat လို့ဖွဲ့လေးနိုင်ငံရေးသမားတွေနဲ့ပေါင်းပြီးတော့တူတူကိုမလန်ရဲအောင်ဖိနှိပ်တယ်ပေါ့နော်အဲ့လိုမျိုးလည်းပြောချတယ်အဲ့ဒါလည်းဟိုတမိုင်းစင်ဆာရပြင်ခြင်းလေအဲ့ narrative ကို share လုပ်ခဲ့ကြတဲ့ဆိုင်ဆိုင်လည်းတော်တော်များပါတယ်မြန်မာမှာအဲ့တော့ဘာဖြစ်သွားလဲဆိုတော့အဲ့ဒီ narrative ကဒီစကားစုနဲ့မဆိုင်ပါဘူးဆိုပြီးတော့ပြန်ရင်းချင်တဲ့လူတွေကပုံလာတယ်အဲ့ကျွန်တော်အခုဆွေးနွေးသွားရည်အကုန်လုံးကဟိုဒီစကားစုရဲ့အဓိပ္ပာယ်ကိုမပြောနိုင်ပါနဲ့ဒီစကားစုပေါ်မှာဖြစ်နေတဲ့ဝိဝါဒကွဲပြားမှုတွေကိုကျွန်တော်ဆွေးနွေးနေတာလို့ပြောရင်ပုံမှန်တယ်အဲ့ဟာကိုပဲကျွန်တော်ဆက်လုပ်သွားမယ်လုပ်ရင်းနဲ့ပဲကျွန်တော်အဖြေတစ်ခုစီကိုသွားကြမယ်အဲ့ဒါကမှသာဒီချက်ကြလက်ကြဆန်တဲ့ဒီ comparative studies ဆန်တဲ့ယထာဘူဒကြတဲ့ academic ဆန်တဲ့ research ဆန်တဲ့တုံ့တက်မှုဖြစ်လိုက်မယ်လို့ကျွန်တော်ယူခံယူရဲကျွန်တော်ယူဆတယ်ဘူးလင်းပြောရတော့ဗျာအစင်တန်းရှိတဲ့ analysis တခုဖြစ်လာမယ်ပေါ့ကိုထင်ရဆွဲပြောတာမျိုးတစ်ဖက်ပိတ်ပြောတာမျိုးမလုပ်ဖ ೇನೆ တခြားလူတွေဘယ်လိုပြောထားတယ်ဘယ်အချက်လက်တွေမှာဘယ်လိုပြနေလဲဒီလိုအဖြစ်ကြောင့်ဒီလိုမျိုးအချက်ဖြစ်နိုင်တယ်ကြောင်မျိုးယထာဘူဒကြကြအချက်လက်ဘဝေဆစာနဲ့ပေါ်ပြတာမျိုးကပိုပြီးအစင်တန်းရှိတဲ့ဘဝပံမှုဖြစ်မယ်လို့ကျွန်တော်ခံယူရပေါ့အဲ့တော့ခုနကကျွန်တော်ပြောရတဲ့စကားစုပေါ့နော်ဒါဟိုဘာသာရေးသမားကြီးဘာသာရေးတွေဘာသာရေးသမားတွေဘာသာရေးအင်အားစုတွေကဖိနှိပ်ခံရတဲ့လူတွေအပေါ်ဒီဟာဒီအုပ်ချုပ်သူလူတိုင်းစာနဲ့ပေါင်းပြီးတော့ဖိနှိပ်တယ်ပေါ့is narrative ပေါ့တော့စာလူစာနဲ့ကိုဘလိုပဲဟိုညီလာတွေဖွဲ့ဖွဲ့အထက်ကထာတွေဖွဲ့ပြီးရေးရေး paraphrase တွေဘလောက်ပဲလုံလုံပြောတုံးတက်ရှင်တဲ့သဘောကတော့ဒီသဘောပါပဲတော်တော်များပြောနေကြတဲ့သဘောကတော့အဲ့တော့ဒီဟာမှန်လားပေါ့နော်မှန်လားမှားလားပေါ့ဆိုအဲ့ဟာကိုဝေဖန်ထားတဲ့စောင်းပါတစ်ခုရှိတယ်အဲ့ဒါကဒီ revolutionary masses in page အဲ့ဒါကဒီเพชรกัวตุกก็มาပြောท่าเลยสรดีตู้เยส่งบ้าหมู่ยินใต้จนเรายินผัดปะไปเลยเนาะพี่มาเว้ยเราสุริแกเอาผ่นน่ะบ่
သူ့ရဲ့အဆောင်ပါမှာသူဘယ်လိုရေးထားလဲဆိုတော့ It is the opinion of the people ဆိုတဲ့ဝါကြားတဲ့ Communist ဆန့်ကျင်ရေးသမားတွေအတွက်ကောဇဝါဒဖြန့်တယ်ဘာသာရေးဟာဖိနှိပ်ခံရသူတွေသူတို့ကိုဖိနှိပ်သူတွေကပလန်ရဲအောင်မိုင်းတိုက်ဖို့ဖိနှိပ်သူတွေလည်းစားကဖန်တီးထားတဲ့အရာလို့အဓိပ္ပာယ်ကောက်တယ်အဲ့လိုအဓိပ္ပာယ်ကောက်တာကမှားနေတယ်တဲ့အဲ့လိုပြောထားတယ်ဒါကတော့သူ့ရဲ့ဒီဆောင်းပါရဲ့အနှစ်ချုပ်အောက်ဆုံးမိုင်းလေးမှာပါတယ်အပိုင်းပေါ့သူ့ရဲ့ဆောင်းပါအဖွင့်မှာလည်းသူကအဲ့အလားတူပဲအဲ့ဟာကိုသူထပ်ပြောထားတယ်ပေါ့ပြန်မျိုးပြောထားတယ်လို့ပြောလို့ထပ်ပြောတယ်ဆိုတော့ဆောင်းပါအစမှလည်းလို့ပြောထားတယ်ဘယ်လိုပြောထားလဲဆိုတော့ဘာသာရေးဆိုတာတဲ့ဖိနှိပ်ခံရတဲ့လူတူကဖိနှိပ်ခံထားသူတွေကိုမတော်လှန်ရအောင်မိုင်းတိုက်ဖို့ဖိနှိပ်သူလူတန်းစားဘုံကြီးတွေနဲ့ပေါင်းတည်ဆင်းထားတဲ့အရာတဲ့ဒီစကားက community စီကလာတာဒီလိုပြောတဲ့အတွက် community တွေကတမန် and demandary ဆိုပြီးတော့communication ဆန့်ကျင်ရေးပေါ်သားဝါဒဖြန့်မှုတွေမှာတွေ့ရလိမ့်ရှိတယ်။သူကလို့ဆိုထားတယ်။အဲ့တော့သူ့ရဲ့ဒီဆောင်းပါအစနဲ့အဆုံးကိုပြောရလိမ့်ရှိရင်သူကအစမှာဒီ statement ကိုလုပ်တယ်။သူ့ရဲ့ thesis ပေါ့နော်။သူ့ရဲ့ hypothesis ကိုသူထုတ်ထားတယ်။ပြီးရင်ပြီးလို့ရှိရင်သူကအခြားမှာသူ့ရဲ့ပြောရင်းတဲ့ point တွေကိုသူ reference လုပ်တယ်။ဒီ comment ကိုရင် quote စီကိုသူကိုးကားမယ်။သူနားလည်လိုက်တဲ့ interpretation သူပြောမယ်။ပြောပြီးလို့ရှိရင်နောက်ဆုံးပိုင်းမှာကျတော့မှသူကပြခဲ့တဲ့ hypothesis ကိုသူပြန်ပြီးတော့ summary ပြန်လုပ်မှာပေါ့ဒါသူရဲ့ structure သူတွားခဲ့တဲ့ sound bias structure လို့ပြောရမယ်အဲ့တော့ okay သူကြားမှာသုံးတဲ့ quotes တွေကတော့ကျွန်တော်ပြောခဲ့သလိုပဲဒီ quotes ကိုဒီဘာသာပြန်ရင်တော့ဒီအဓိပ္ပာယ် interpretation အနိုင်နဲ့အများတော့ထွက်မှာပေါ့နော်အဲ့တော့ဒီဘာတွေလဲကျွန်တော်တို့ detail ဆက်သွားကြမယ်ပြီးလို့ရှိရင်သူရဲ့ hypothesis ကဘာကြောင့်မှားနေလဲအဲ့ဒါကိုလည်းကျွန်တော်တို့ check ပြန်ပြီးတော့ဝေဖန်ကြအောင်အတူနားလည်မှုကိုကျွန်တော်နားလည်သလိုပြန်ပြောလို့ရှိရင်ခုနကကျွန်တော်ပြောခဲ့တယ်ကျွန်တော်လည်းမြင်မှုခဲ့တယ်ဆိုတော့ဒီဘာသာရေးဆိုတာဖိနှိပ်ခံသူတွေအပေါ်အုပ်ချုပ်သူလူနာသာနဲ့ပေါင်းပြီးတော့မိုင်းတိုက်တဲ့အရာအဲ့ဒါကိုလည်းဒီအုပ်ချုပ်သူလူနာသာဖန်တီးထားတာအဲ့ဒီ narrative ကမှားတယ်ဒါ communication ချင်းကြီးဝါဒဖြန့်အပေါ်စားဆန်နေစောင့်ဖို့ဒီလုပ်ရတယ်လို့သူကရေးထားတယ်အဲ့စောင့်ပါမှတော့လို့ hypothesis လောက်ထားလေကျွန်တော်သုံးသပ်တယ်ပေါ့အဲ့လိုလည်းရေးထားတာပါပဲအဲ့လိုရေးထားတဲ့ hypothesis ကမဟုတ်ပါဘူးလို့ပြောရတယ်ပြောတတ်ဘူးပေါ့နော်မဲ့အဲ့လိုသူရေးထားတော့လို့ရေးထားတာပဲအဲ့တော့အဲ့ post မှာသူကျန်တဲ့ရှင်းလင်းချက်တွေသူရေးဝါကျန်တဲ့ရှင်းလင်းချက်တွေကျွန်တော်တွေ့ထားမိတာလေးရှိပါတယ် comment နဲ့ပတ်သက်တဲ့တကယ်မူရင်း course ကိုသူကိုးကားသွားတဲ့အားဒီပါတယ်တော်တော်လေးဟိုနှိစက်တယ်မူရင်း interpretation ကတော်တော်လေးနှိစက်တယ်လို့ကျွန်တော်လည်းယူဆတယ်တော်တော်လေးလည်းဟိုအချက်အလက်အဖြစ်မှန်ကန်တယ်လို့ကျွန်တော်ယူဆတယ်ဒါပေမဲ့သူရဲ့ hypothesis ပေါ့နော်ဒီ hypothesis ကတော့တော်တော်လေးကိုမှားတယ်လို့ကျွန်တော်မြင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်အောင်သူပြောတဲ့ hypothesis ကတော့ဘာလဲဆိုတော့ခုနဒီဘာသာရေးဟာဖိနှိပ်ခံသူတွေအနေနဲ့ဖိနှိပ်သူလူလန်းစားအပေါ်မတွန်းလှန်ရအောင်မိုင်းတိုက်ဖို့အတွက်ဖိနှိပ်သူလူလန်းစားဖန်တီးထားတဲ့အရာဆိုဒီ narrative ဟာဒါဟို communist ဆန့်ကျင်ရေးအပေါ်စားယူဆလို့သူကပြောထားတယ်အဲ့တော့ဆိုလိုတာကတော့ community ဆန့်ကျင်ရေးတမားရီရှီယန်လာတဲ့ယူဆဖြစ်တယ်။တမန်အန်ရယ်လို့ပြောတယ်။ဒီယူဆကတကယ်တော့ community ဝါဒနဲ့မဆိုင်ဘူး။သူပြောချင်တာဒီသုံးချက်။အဲ့တော့ okay ကျွန်တော်တမိုင်းတင်းမှရှိတဲ့စာပေကိုတစ်ချက်ပြန်လှန်ပြီးတော့ဒီ hypothesis ကိုတစ်ချက်ပြန်ပြီးတော့လေ့လာချင်ချင်ရအောင်။တော့ပထမအဦးဆုံးကျွန်တော်ကိုးကားချင်တဲ့အခြေအကပါလဲဆိုတော့1909ခုနှစ်မေလမှာထုတ်တဲ့ဆောင်းပါးတစ်ခုဒီရေးတာလဲဆိုလီနင်ရေးတာဗလာဒီမာလီနင်ရေးတာဆောင်းပါးနာမည်ကပါလဲဆို The Attitude of the Workers Party Towards Religion ဆောင်းပါးထဲမှာလီနင်ကဒီလိုရေးသွားတယ် Karma said the religion is the upper man of the people and this postulate is the cornerstone of the whole philosophy of Marxism. With regards to religion, Marxism always regarded all modern religions and charges and every kind of religious organization as instrument of that bourgeoisie reaction whose aim is to defend exploitation, stupefying the working class. အဲ့လိုရေးသွားတယ်။ဒီစာသားကျောင်းတစ်ကျောင်းစီကျွန်တော်ပါတာပြန်ကြည့်အောင်။ဆိုဒီနေရာမှာပထမဆုံးစာသားကိုကျွန်တော်ပြန်ပြောမယ်။ Religion is the fundament of the people and this postulate is the cornerstone of the whole philosophy of Marxism with regards to religion.
့ဒီစာကြောင်းလေးဟာတဲ့ကျွန်တော်အခုပြောသွားရပါလားဒီမိုင်းဆိုတဲ့စာကြောင်းလေးဟာဒီမာစင်နဲ့ပတ်သက်တဲ့ပတ်သက်လို့ဘာသာရေးနဲ့ပတ်သက်ရင်မာစင်ကခံယူတဲ့ philosophy တစ်ခုလုံးရဲ့ cornerstone တစ်ခုဖြစ်တယ်ပြီးတော့ Marxism always regarded all modern religion churches and every kind of religious organization as instruments okay so Marx ဟာလာမှာဒီခေတ်တဘာသာရေးပြီးဒီဘုရားကျောင်းနေပြီးလို့ရှိရင်ဘာသာရေးနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတိုင်းကို instruments ပါလဲဆိုတော့လက်နက်ကိရိယာinstrument ဆိုတဲ့ကတော့ဒီကရိယာပေါ့လမ်းနဲ့ကရိယာလို့ပြောတာပြန်ရမှာကရိယာအတုံးခံကရိယာပေါ့နော်ဘယ်လိုပြောမလဲအဲ့ကရိယာပါလေအဲ့နောက်ကွယ်မှာဆက်ပြီးပြောလာတယ် of that possessive reaction what do a reaction လဲဆိုတော့ဒီပူဇော်လူလမ်းစားရဲ့တုံ့ပြန်မှုအဲ့တော့မှထပ်ပြီးတော့ emphasize ထားတာဘယ်လိုလုပ်ထားလဲဆိုတော့သူတို့ရဲ့အနိမပန်းတိုင်းသူတို့ရဲ့အိမ်ကပါလေ whose aim is to defend ကာကွယ်မှုပေါကာကွယ်မှုလို့ဆိုတော့ exploitation ဖိနှိပ်မှုမြတ်ထုတ်မှုဘာသာကိုကိုကျက်တယ်လို့အိမ်မှာညီမစကားလုံးထည့်ကြည့်ရမှာနော် exploitation ဆိုတော့စကားလုံးနဲ့ fit ဖြစ်မယ်ခလာပြန်ချင်တဲ့ထည့်ပြန် stupefying the working class အဲ့ဆိုရင်ခုနကဒီကိုဝတ်တုတ်ညင်းထားတဲ့စာသားမနေ့ဆိုဒီစကစုပါတာဟို community science ကျင်းကြီးသမားတွေကပြောတယ်စာသားဆိုတာမားတယ်လို့ပြတိပြပြီးသားဖြစ်သွားတယ်ဘာလို့လဲသူညင်းနေတဲ့ဒီ community ကဟိုစိုင်းကျင်းကြီးသမားတွေပြောနေတဲ့အပေါ်စာသာသာဆိုရဲအဲ့ဒါဒီစန့်ကျင်ရေးသမားတွေစီကလာတာမဟုတ်ပဲねဒီယူဝါဒရဲ့တကယ်ဟိုတမန်တော်တစ်ပါးလောက်ပြီးပါဒီဟိုမတ်ဝါဒကိုယူဖာသာတရားတစ်ခုလို့သတ်မှတ်လိုက်လို့ရှိရင်ဒီနေဆိုတာဟိုတမန်တော်ကြီးအိဗရာဟင်နောက်အနေထားမှာရှိတဲ့သဘောလောက်ရှိတယ်အဲ့လိုတမန်တော်ကပြောခဲ့တဲ့စကားလို့ပြောအောင်ပါဘောနော်အဲ့တော့သူပြောတဲ့ဟိုပေါ်စားစန့်ကျင်ရေးတမန်တွေလို့ပြောတဲ့လူတွေရဲ့ဝါဒဖြန့်မှုဆိုတဲ့ဟာကတော်တော်လေးကိုလွယ်မှားတဲ့ hypothesis လို့ပြောလို့ရတယ်။သူအမှားတော့လည်းမဟုတ်ပါဘူး။သူကကျတော့အဓိကဒီမူရင်းဟိုတွေးခေါ်ပြင်များရှင်ရဲ့တုံးဟိုအတွေးအမြင်ကိုပဲသူကတုံးတက်တဲ့နေထားကိုရောက်သွားတဲ့အခါဒီနောက်ကွယ်မှာရှိလာတဲ့အချိန်နဲ့အရင်းကြီးပြောင်းလဲလာတဲ့ဒီ generation တော့transformation ကိုသူ line နိုင်တော့ဖြစ်သွားတယ်ပေါ့။ဒီနောက်ပါမှာရှိတဲ့ဒီ Lenin ဝါဒတွေ၊ Stalin ဝါဒတွေ၊ Trotsky ဝါဒတွေ၊ဒီ Mao Zedong ဝါဒတွေ။ဒီနောက်ပါမှာရှိတဲ့လက်ဝဲသစ်စသဖြင့် settle တဲ့ဆောင်လာတဲ့ကြောင်းလဲမှုတွေကိုသူ line နိုင်တော့ရဲ့အခါအဲ့လိုဖြစ်သွားတယ်ပေါ့။အဲ့တော့ဘယ်လိုပဲဖြစ်ဘယ်လိုပဲဖြစ်ပြောသူပြောတဲ့ဒီအပေါ်သာဆန့်ကျင်ရေးတမားတွေရှိရနေတမန်ရယ်ဆိုပြီးတော့ပြောတယ်ဆိုတဲ့စကားတကယ်တော့ဒီဆန့်ကျင်ရေးတမားတွေရှိရလာတာမဟုတ်ပဲねဒီဝီချူဝါလာရဲ့တမန်တော်တစ်ပါးတော့ဒီပါ status ရှိတဲ့နေကိုယ်တိုင်ကပြောခဲ့တဲ့စကားဖြစ်နေတယ်ပေါ့ဒါအောင်တစ်ချက်သိထားဖို့လိုမယ် Okay အဲ့တော့ဒီစကစုရဲ့တကယ်နဲ့တာတာပါလေပေါ့ဒီဟာကိုကျွန်တော်တို့ကသုံးသပ်လို့ရှိရင်3မျိုးလောက်ခွဲလို့ရမယ်။ပထမတစ်မျိုးကပါလဲဆိုတော့ဒီဟာရဲ့မူရင်းစာရေးသူရှင်းထားခဲ့တဲ့သူ့ရဲ့အမြင်ပြီးလို့ရှိရင်နောက်တစ်ခုကအဲ့အမြင်ပေါ်အသုံးချပြီးတော့ဘယ်လိုတွန်းလှန်ရမယ်ဆိုတာကိုတွေးခေါ်ရမယ်ပုံစံ။နောက်တစ်ခုကကျတော့ဒီစကားစုကဒီခေတ်နဲ့လိုင်ယွန်ညီတွေရှိနေသေးရလားဒီခေတ်နဲ့ညီအောင်ဒီစကားစုကိုပြန်လဲဘယ်လိုပြန်ပြီးတော့ interpret ထုတ်လုပ်ရမယ်ဆိုတော့ရှူတာ3မျိုးရတယ်။နံပါတ်1ကပါလဲဆိုတော့သူ့ကိုအတိုင်းအတိုင်းပေါ့နော်။ယထာဘူရချက်ချက်ဒ
ီစေကစုရဲ့ interpretation ကိုအရှိအဝါအရှိတိုင်းပြန်တဲ့ interpretation form တစ်မျိုးနောက်တစ်မျိုးကကျတော့အဲ့တော့ for ဒီတွေးခေါ်ပညာရှင်ဆိုတဲ့လူတွေအလောက်ကတော့တွေးခေါ်ပညာရှင်ဆိုတော့တွေးခေါ်ဖို့ပဲဒါပေမဲ့အဲ့ဒီလူတွေတွေးခေါ်သွားတဲ့သောပြဒနာတွေကနောက်ကလိုက်ရှင်းရမယ့်ကောင်တွေရတယ်ကဲဟိုတက်ချွတ်လို့ရှာသူကနိုင်ငံရေးသမားလို့ဆိုတဲ့ကောင်တွေတကယ်လက်တွေ့လို့ဖြစ်အောင်လုပ်မယ့်ကောင်တွေလိုက်ရှင်းရအောင်အဲ့တော့အဲ့လူတွေရဲ့ interpretation အဲ့လူတွေအတွက်အတုံးတဲ့မဲ့ interpretation အဲ့ဟာဟိုမှာဒီ generation like ရှိခဲ့တဲ့ interpretation နဲ့ဒီနေ့ခေတ်မလိုင်းရင်းရွှေရှိသေးရလားဆိုရင် interpretation တုံးမှုပေါ့ကြည့်အောင်ဒီမှာ interpretation ကပါလဲဆိုဒီမူရင်းဒီတွေးခေါ်ပညာရှင်ရဲ့ဒီစကားစုကိုဘာကြောင့်သူရေးခဲ့လဲသူအမြင်ကဘယ်လိုရှိလဲဆိုတော့ကျွန်တော်ချင်းကန်အောင်ပေါ့အသူအမြင်ကတော့ဒီစကားစုရဲ့နောက်ကွယ်မှာသူဆက်ရှင်းသွားတဲ့စာသားတွေရှိတယ်ဒါပေမဲ့ကျွန်တော်ခုနပြောသလိုပဲဒီကဏ္ဍကိုတော့ဒီကိုဝါတုတ်ဆိုတဲ့ဒီပုဂ္ဂိုလ်ဝါပေါ့ပုဂ္ဂိုလ်ဝါအခုဖြစ်မယ်ထင်ပါတယ်ဒီတော့ဖြစ်နိုင်အောင်ဆိုတော့ကျွန်တော်သိထားသလောက်သူကဒီမြန်မာနိုင်ငံရေးတိုင်ဝိုင်းကိုမှဒီဘာကဘာတိုင်ဝိုင်းနေရသူတယောက်ရဲ့မိလားတာလားလို့ကျွန်တော်သိထားတယ်အဲ့တော့ကျွန်တော်ထပ်အသက်ကြီးတာတော့သိချင်တယ်ခုဦးလေးရွယ်လောက်ဖြစ်မလားအခုရွယ်လောက်ဖြစ်မလားတော့ကျွန်တော်သိချင်မသိအဲ့တော့ကိုဝါတုတ်လို့ပဲအလိုရခေါ်လိုက်တာကောင်းမလားပြမိတယ်ပေါ့နော်အဲ့လိုဆိုပူချော်စောလို့ဘာလို့လဲမြည်ဆိုတဲ့အခါကျတော့ကျွန်တော်ထပ်တော့အသက်နေပြီကြီးမာတော့တင်ချာတယ်လို့ကျွန်တော်ခံယူပဲထင်တယ်ပေါ့ပြောတယ်ဘာလို့လဲဖြစ်ဒီကိုဝါတုတ်ပြောပါတယ်ဆောင်းပါတယ်မှာတော့အဲ့ခန္ဓာကိုတော့တာဝန်ကြီးကြီးနဲ့သူရှင်းသွားသွားနိုင်တယ်လို့ကျွန်တော်ယူဆတယ်အဲ့တော့သူပြောထားတဲ့အတိုင်းပဲကျွန်တော်တကယ်ပုံလေးပြောင်းပြီးပြန်ပြောလိုက်ဒီခန္ဓာကိုတော့ပါသာရေကိုကိုယ်ရင်ပြမှုဟာလက်ရှိထက်ကောင်းမွန်တဲ့အခြေအနေတစ်ခုကိုစိတ်ကူးရင်မတတ်ပဲဒါပေမဲ့အဲ့ဒီအတွက်ပါသာရေကိုဖျက်ခိုင်းတာကစိတ်ကူးရင်မကိုဖြစ်စေတဲ့ရုပ်အခြေခံအကြောင်းရင်းတွေကိုမြင်အောင်ပြအဲ့ဒီအခါလူသားတွေဟာပါသာရေစိတ်ကူးရင်မကနေရုံထွက်လာနိုင်လိမ့်မယ်အဲ့ဒါကဒါမတ်စ်ဘောရာရဲ့ဒီစကားစုနဲ့ပတ်သက်တဲ့မှာရှိခဲ့ပူရင်တွေးခေါ်နေတဲ့ကျွန်တော်လုပ်လို့ရမှာမဆွာရရဘာသာရေးကိုဘယ်လိုတွန်းလှန်မလဲဆိုတော့ကာမတ်စ်ကတော့ပြောသွားတယ်ဒါဘာသာရေးကိုဝေဖန်တာဟာဒီတွန်းလှန်မှုရဲ့အစတစ်ခုပေါ့နော်အဲ့လိုကောက်ချက်ဆွဲရမယ်ခေါ့စ်မျိုးတွေသူပြောသွားတာရှိတယ်သူရေးသားခဲ့တာရှိတယ်ဒါပေမဲ့ဒီမဆွာရနဲ့ဒါမဲ့ဘာသာမဲ့တွင်နေကြမှာရှိတဲ့ကွာခြားချက်ကပါလဲဆိုတော့ဒီဒါမဲ့ဘာသာမဲ့တွေကကျတော့ဘာသာရေးကိုဘာသာရေးတစ်ခုတည်းအနေနဲ့မြင်တာဒါရုပ်ဝါဒဘက်ကနေတော့ကြည့်တယ်တခါတလေဘာသာရေးကိုသိပ္ပံပညာနဲ့ရှင်ပြီးတော့ဟာတာနှောမယ်ပေါ့လေဒါမဲ့သူတို့ကဘာသာရေးကိုဘာသာရေးအတိုင်းထားပြီးတော့ဖြည့်ရှင်းလို့ရမယ်ဆိုရက်အနေထားမျိုးနဲ့သူတို့ကချင်းကတ်တယ်ဒါလုံးဝ liberal ဆန်တဲ့ atheist ပေါ့နော်ဆိုတော့ဒီနိုင်ငံရေးအသိပညာနယ်ပါးနေသေးတဲ့ဒီလူငယ်အထူးဖြင့်လူငယ်ဘာသာမဲ့တွေ့ကြမှာပိုများတယ်တက်ကြီးဘောကြီးလည်းရှိမှာပေါ့ဒါမှမဟုတ်ရသောဖြင့်လူငယ်တွေကြမှာပိုများတယ်ဆိုတော့ဟို downward religion လို့ဒီ long live atheism လည်းမျိုးပုံစံမျိုးကြီးများတယ်ဟိုဘာသာရေးကိုထိုင် blame နေတာမျိုးပေါ့နော်ကဲလက်တွေ့စံနဲ့ပြောင်းပြင်ပြောင်းလဲမှုလိုအပ်နေတဲ့ဟာကိုမလုပ်နိုင်အဲ့ဒါကလည်းကောင်းမွန်တဲ့လမ်းကြောင်းတစ်ခုတော့မဟုတ်ဘူးဒုတိယတစ်ခုကျတော့တချို့ဒီ
နိုင်ငံရေးသမားရန်ဆန်သွားတဲ့အခါလူတို့နဲ့လူထိတ်တိုင်းမတွေ့ကြတော့တဲ့အခါဒီမဆွာရာကိုပဲသူတို့လိုသူလိုပြန်ပြီးတော့ဒုံချတဲ့အုပ်စုတွေရှိတယ်လူရန်စားရေးလုပ်ပြီးမှပဲဘာသာရေးကိုဖြည့်ရှင်းလို့ရမယ်ဆိုတာဒီတဏီတန်းလေးရှိတယ်ဆိုတာဟာမျိုးပေါ့အဲ့ဒါလည်းတကယ်တော့မားတယ်အဲ့ဒါဘာလို့မှားတယ်လို့ပြောလဲဆိုတော့လင်းနေရဲ့ခုနကကျွန်တော်ပြောတဲ့ဆောင်းပါမှာပဲလင်းနေကဘာပြောထားလဲဆိုတော့ Does it mean that educational book against the religion are harmful or unnecessary? No, nothing of that kind. It means that social democracy, atheist propaganda must be subordinate to its basic text, the development of the class struggle of the exploited masses against the exploiter.ဆိုတော့ class struggle တီးတန့်ကြီးလောက်တာမဟုတ်ဘဲနဲ့ class struggle ကိုဒီ atheist propaganda တစ်ခုအနေနဲ့တွဲပြီးတော့လုံမှန်ရမယ်ဆိုတဲ့သဘောကိုပြောတာပဲအဲ့ဒါအရေးကြီးတယ်အဲ့ဒါကို interpretation မှားတဲ့အခါပြဿနာရှိတယ်ဘာသာရေးနဲ့ပတ်သက်ပြီးလုံးဝနှုတ်ဆက်နေပြီးတော့ class struggle ကိုပဲလုံမယ်ဆိုတာမျိုးကဒီစာကြောင်းနဲ့ဆန့်ကျင်ဘက်ဆန်တယ်ကောင်းဒီနေရာမှာလင်းနေပြောရတာရှင်တယ်သူကဘာသာရေးကိုပါထုတ်ဖို့အတွက် class struggle ကို subordinate လုပ်ရမှာအဲ့ subordinate ဆိုတဲ့အသုံးလုံးလေးကတော်တော်ရေးပါတယ်စိတ်ဝင်စားဖို့ကောင်းတယ်အဲ့ဒါလေးဒီကိုကျွန်တော်တို့သတိထားဖို့လိုတယ်အော်ဒီနေ့ငါပဲအဆောင်မှမှာသွားဆက်ပြောထားတာရှိတယ်။ A Marxist Max be a materialist that is an enemy of the religion but a dialectical materialist that is one who treats the struggle against the religion not in an abstract way not on the basis of remote purely theoretical never varying prision but in a concrete way on the basics of the class struggle who is going on in practice and is educating the mass.More and better than anything else could. ဆိုတော့မတ်စွာဒီဆိုတာတခြားဘာသာမဲ့လိုပဲရုပ်ဝါဒီပဲ။ဒါပေမဲ့သူကတာမန်ရုပ်ဝါဒီမဟုတ်ပဲနဲ့အနုပလိနောမှာရုပ်ဝါဒါကိုကျွမ်းကျင်တဲ့လူဖြစ်တဲ့အတွက်ကြောင့်တာမန်ရုပ်ဝါဒီတွေလိုမျိုးကြီးဓာတ်ရိုက်ဒီ theory ဆန်တဲ့ပုံစံမျိုးတွေနဲ့ချင်းကတာမဟုတ်ပဲနဲ့တကယ်လက်တွေ့ဘဝမှာရှိနေတဲ့ဒီ class struggle ကိုသုံးပြီးတော့တကယ်မြေမြန်မှာရှိနေတဲ့လူတို့ကိုဘာသာရေးရဲ့ဖြစ်တည်မှုကဘာလဲဆိုတော့ educate လုပ်ရတာဒီလိုပြောရနေနေမယ်ဒီဘာသာရေးကိုင်းဆိုင်နေဆိုတော့မာဆစ်ဆိုတဲ့ကောင်ကြီးရဲ့ကြောင်းသူတော်ဆန်မှုဒီယူဝါဒအဖြစ်မကျွမ်းကျင်မှုဒီမာဆစ်ဆန်နဲ့ပတ်သက်လို့ theory မပိုင်မှုတွေအတိတာမယ်လို့ယူဆတယ်အဲ့တော့အဲ့ကိစ္စကိုတော့ကျွန်တော်ပြောနေတော့အဲ့တော့ကျွန်တော်တို့ဒီနေရာမှာအဆုံးသတ်နေနဲ့နားလည်ရမှာဒီခုနကဒီကိုဘာတုတ်ပြောတဲ့ပုံစံမျိုးဒီဘာသာရေးကိုဒီဆန့်ကျင်တဲ့ဒီအပေါ်စားcommunity ဆင်ကြီးဒီတမားတွေပြောတယ်ဘာသာရေးဆိုတာဒီအုပ်ချုပ်သူလူလန်စားရဲ့လက်နက်အဲ့ဒါမှားတယ်ဆိုတာမျိုးအဲ့လိုယူဆမျိုးကလည်းမှားတယ်ဒီဒါဟိုစာပေမနှမ်းဆန်ဘူးပေါ့နော်ဒီ comments လို့ပြောတဲ့အခါဆိုမူရင် comments ကိုပဲတော့ဖတ်လိုက်တာမျိုးအဲ့ဒါအောင်မှာဟိုစာအုပ်ဆုံးဆုံးလေးလည်းဖတ်ပဲနဲ့ဒီစောင်းပါဒီစာအုပ်တအုပ်ကိုပဲ깟လိုက်တာမျိုးover တော့မခြုံကြည့်တာမျိုးပေါ့အဲ့တော့အဲ့ဒီသဘောကိုစပြီးတော့ဒီဘာသာရေးဆိုတာအုပ်ချုပ်သူလူရန်စာရဲ့ tools ဖြစ်တယ်ဆိုတာမျိုးစပြီးပြောတာဒါ community ဆန့်ကျင်ရေးသမားတော့မဟုတ်တာအသေးချာတယ် challenge အဖြစ်တော့လင်းနေရစပြောတယ်လို့ပြောရမှာပဲအဲ့တော့ဒါမြင်ဒါတော့တော့ဒီ podcast ရဲ့ vision နဲ့ number 1 message ပေါ့နော် number 2 message ကကျတော့ဒါလူလူကိုကျွန်တော်ကအတိပေးတဲ့အခါဒီနီလန်းနဲ့အတိပေးရမှာပဲဘာသာရေးဆိုတာဖိနေသူလူရန်စားရဲ့အတုံးချခံလက်နဲ့တကူဖြစ်တယ်ဆိုတာကိုအတိပေးရမယ်နံပါတ်3ချက်ကမှဒီဘာသာရေးကိုတွန်းလှန်တဲ့အခါကျွန်တော်တို့ကဘာသာရေးကိုဘာသာရေးအတိုင်း abstract ဆန်ဆန်ကြီးမတွန်းလှန်ဘဲနဲ့အဲ့လိုတွန်းလှန်ရင်လည်းဘယ်တော့မှအောင်မြင်မှာမဟုတ်ဘူးဘုဘကလည်းသူတို့ဘာသာကိုသူပြန်ကာမှာပဲနောက်ဆုံးဒီတိတ်ပံကိုပူးတက်တဲ့အနေအထားမျိုးနဲ့တော့ပြန်ကာတဲ့ကောင်းတွေရှိတာပဲဘာသာရေးကိုပုံပြောင်းပြီးတော့မိကက်လူပြီးတော့ပုံပြောင်းတာရှိတာအဲ့တော့ class struggles ကိုသုံးမယ်ဒီနေ့မှကျွန်တော်မှတ်မိတဲ့ quotes တစ်ခုရှိတယ်ဒီအီရန်က
masses တကူပေါ့နော် Mansell Hackmack ပြောတဲ့ဘာပြောလဲဆိုတော့ secularization ကငါတို့ရဲ့ minimum program ဖြစ်ရမယ်တဲ့ဆိုလိုတာကဒီနိုင်ငံတော်နဲ့ဘာသာရေးအချုပ်အခြာအာဏာနှစ်ခုကြားကိုခွဲထားတာပေါ့နော် so separation of church and state ဆိုတာ secularization ပဲအဲ့ဒါငါတို့အတွက် minimum program ဆိုတာငါတို့အောက်ဆုံးအနေထားမှာရရမယ်ကိစ္စဖြစ်ရမယ်အဲ့ဒါကြော်သွားရင်တော့တဲ့ငါတို့ဟာဘာသာရေးကိုဒီဘိန်းလုပ်ငန်းကိုထိန်းချုပ်တလို့မျိုးဝဲရစ်ကိုလိတ်တက်လောက်ရမယ်ဆိုလိုတာကကလေးတွေကိုဘာသာရေးနဲ့ indoctrinate ဖြစ်တာမျိုးတွေကိုလက်မခံရဘူး minor တွေကိုပေါ့နော်ဘာသာရေးကိုလိုမျိုးဘိန်းမကြွေးသလိုငူးရစီမတိုက်သလိုအရက်သေးစားမရောင်းသလို minor တွေနဲ့ထိတွေ့မှုကိုလျော့နေအောင်ပြီးလို့ရှိရင်လွတ်လွတ်လပ်လပ်တို့ဒီသူတို့ရဲ့ private life မှာပဲရှင်သုံးဖို့အတွက်ကန့်သက်ထားရမယ်ဆိုလိုတာဆိုလိုတာအခွန်ရှောင်တာမျိုးမလုပ်ရအောင်ဘာသာရေးကိုလည်းတခြားစီးပွားရေးနဲ့ညီတူအခွန်ဆောင်ငိုင်းတာမျိုးတွေဒီ separation of church and state အောက်ကနေပြီးတော့သူတို့ကို well regulated ဖြစ်အောင်ပြုပြင်ပြောင်းလဲယူရမယ်ပေါ့နော်သူတို့စီရင်ဒီ religion တွေမှာရှိနေတဲ့ power ကိုကျွန်တော်တို့ပြန်သိမ်းယူရမယ်ဆိုတဲ့အနေထားကိုပြောရတာဖြစ်တော့တို့အဲ့လေးကိုသွားပြီးတော့ခုတ်ဆွေးသွားတတိယမိရဲ့ဒီ podcast ရဲ့အဓိကအနှစ်သာရဖြစ်တဲ့ဒီဘာသာရေးဒီဘိန်းပေါ့ဒီ religion is the upper man of the people ဆိုရဲဟာတော့ဒီကတော့ဒါကိုပြောချင်တာပါပြီးတော့ဒီညမှာတစ်ခုတွေးစီချင်တာကလည်းအခုကျွန်တော်တို့ကပြောသွားတယ် class struggle ကိုတုံးတယ်လို့ပြောတဲ့အခါ AKA အခါမှာသူတို့ရဲ့တွေးခေါ်မှုကလူရန်စားရေးလောက်ထိပဲသူတို့တွေးနိုင်သေးတယ်ကျွန်တော်ပြောနေကြစကားကိုပဲပြန်ပြောရမှာပဲဘာသာရေးတွေကိုဝေဖန်နေရင်းနဲ့ကျွန်တော်တို့ကနောက်ထပ်ဘာသာရေးချင်းဆန်တဲ့ခါလေးတွေမရောက်သွားဖို့လိုတယ် Marxism ကိုယ်တိုင်ကလည်းတချို့သောတမိုင်းတကွေးမှာဘာသာရေးဆန်တဲ့ personality cult တွေရှိလာခဲ့တယ်ဘာကာမတ်ပုံကြီးနဲ့အင်ဂိုပုံကြီးနဲ့လီနင်ပုံကြီးနဲ့စတာလင်ပုံကြီးနဲ့မသိရင်ဟိုတမန်တော်ကြီးအိဗရာဟင်တို့မိုရှီတို့မိုဟာမက်တို့လို့တလူမျိုးဒီမီဆာယာဖြစ်တဲ့မီဆာယာရစ်ဖြစ်တဲ့ပုံစံမျိုးတွေဖန်တင်ဖန်တီးလာတာမျိုးတွေဒီစတာလင်ကိုမကြိုက်တဲ့အုပ်စုတွေရတယ်ဒါလီဟိုကာမတ်ရဲ့အင်ဂိုရဲ့လီနီယန်ထရော့စကီရဲ့စသဖြင့်ပေါ့ဒီလိုမျိုးပုံစံတွေရှိလာတာတွေဒါတွေက personality cult တွေပဲဒီလိုဂျင်းတွေအနေနဲ့ကျွန်တော်တို့လွတ်မြောက်ဖို့လိုတယ်သူတို့ကိုယ်တိုင်ကဘာသာရေးဆန်တဲ့ dogmatic ဖြစ်တဲ့ approach တွေပဲအဲ့တော့ဒီ mask ဝါဒကိုကြော်လွန်ပြီးတော့မြင်ခဲ့တဲ့လူတွေအများကြီးရှိခဲ့ဦးတယ်။ဒါ mask ကိုသူတို့ကိုယ်ပိုင်တွေးခေါ်နေတွေးတဲ့လူတွေရှိဦးတယ်။ဒီ mask နဲ့ခစ်ပြိုင်ကာလမှာပဲဒီ1800ကျော်ဝန်းကျင်မှာတည်းကရှိခဲ့တဲ့တရုတ်ဒီမဲမဲဝါဒီဒီအမျိုးသမီးတစ်ယောက်လှုပ်ရှားသူ။ Hygiene ဆိုတာရှိခဲ့ဦးတယ်။သူအိတ်ခဲအိတ်ကာလတွေကဒီ mask ဝါဒကိုလည်းတုံးတယ်။ Anarchism ကိုလည်းတုံးတယ်။ပြီးတော့ဒီအမျိုးသမီးတွေရဲ့ဖိနှိပ်ခံမှုဒီ confusion ဝါဒအောက်မှာဖိနှိပ်ခံရတဲ့အကြောင်းကိုလည်းသူသုံးတယ်။ဆိုတော့ intersectional ဖြစ်လာတာကိုပြောချင်တာပေါ့။ဒီဘက်ကမှဆိုပိုဆိုးတာပေါ့။ဒီ post generation ဆိုတာမျိုးတွေရှိလာတာ။ဒီအဲ့ခေတ်ဒီမတိုင်ခင်မှာတော့လည်းပဲဒီကျွန်တော်တို့မြန်မာနိုင်ငံကြီးလူလက်ရေးအတွက်ကြိုးစားနေတဲ့ကာလမှာဆိုရင်ဒါအိန္ဒိယမှာဒေါက်တာ Ambedkar တို့ Priya Rama Sami တို့ဆိုရင်ဒါသူတို့အိန္ဒိယနိုင်ငံရဲ့ဒီ Hindu အောက်ကဒီအမျိုးဇတ်နဲ့ပတ်သက်တဲ့ဖိနှိပ်မှုတွေကိုပါသူတို့ mask ဝါဒနဲ့တွဲပြီးတော့ဖော်ပြခဲ့တာမျိုးရှိတယ်။ဒါမျိုးကိစ္စရယ်ဆိုရင်ကာမတ်လည်းမသိဘူး၊လီနင်လည်းမသိဘူး၊စတာလင်လည်းနားမလည်ဘူး၊မာအိုစီတုံးလည်းမသိဘူး။ဒီကောင်လေးတကိစ္စတွေကိုသူတို့မသိခဲ့ဘူး။သိခဲ့ရင်လည်းသူတို့ရေးခဲ့မှာပါ။သူတို့စာအုပ်တွေမှာလုံးဝမရှိခဲ့ဘူး။နောက်ဆုံးမော်စီတုံးဆိုရင်တော့ဒါလူမဲရေးတွေပိုင်းသူရေးသေးတယ်။ဒါပေမဲ့ဒီဇနိမ့်ကြီးကိစ္စကြီးမှာသူတော်တော်လေးကိုမသိဘူးလို့ပြောရမှာပဲ။သူတို့ပြစ်တော့လည်းမဟုတ်ဘူး။သူတို့ရှင်မီနဲ့မှမဆိုင်တာ။လူတစ်ယောက်ကသူ့ကိုဝေထုတ်တဲ့ဒီလူဖွဲ့စည်းနဲ့လွတ်ပြီးတော့သူတည်နေလို့မရဘူးလေအဲ့တော့ဘောပေါ့အဲ့တော့တရုတ်မှာမျိုးဆက်မှာဒီဟိန္ဒူဘက်နဲ့ပတ်သက်တဲ့မျိုးဆက်ကိစ္စမှာမရှိဘဲရှိတော့မသိဘူးပေါ့လာလို့ပဲလင်းနေအတွက်လည်းပဲသိပြီတော့အိန္ဒိယနဲ့ရုရှားနဲ့အဝေးကြီးပဲဂျာမနီတို့ပို့ဆိုပြီးကာမတ်စတိုဝါတန်ကိုရီးယားတာယူရိုဆန်ထရစ်ဖြစ်တဲ့အဖြူလေးပဲလို့ပြောရမှာပဲဒီကိုလိုနီယယ်ကိစ္စရေးတောင်တချို့ဟာရေးတောင်သူနေနေapologist ဆန်တဲ့ဒီ white savior complex ဆန်တဲ့ဟာမျိုးတွေတို့မှရှိတာရေဖတ်ဖူးတယ်အဲထားပါပြောချင်တာက
ဒီ class struggle လို့ပြောပြီးတော့ကျွန်တော် class struggle ကိုပဲဟိုးအရင်လူလင်းငင်လို့ပြောသွားတဲ့ပုံစံမျိုးကြီးကိုဖျားဟုတ်လို့မျိုးလိုက်ကျွန်တော်တို့ကတွေးနေလို့မရဒီကြားမှာကျွန်တော်တို့က historical materialism လို့ပြောတဲ့အခါဒီ historical မှာရှိခဲ့ဘူးတဲ့ဒီ sub name ဖိနှိပ်မှုတွေကိုတွန်းလှန်တာတွေမျိုးသမီးဖိနှိပ်မှုတွေကိုတွန်းလှန်တာတွေ post gender နဲ့ပတ်သက်တာတွေဆိုတော့ဒီ intersectional shootout အနေနဲ့ကျွန်တော်ပြန်တွေးဖို့လိုလူလန်းစားတစ်ခုတည်းကိုကင်လို့မရတော့ဘူးလိန်နေမျိုးဆက်တွေလူမျိုးကြီးဆိုင်ရာတွေဖိန်စိတ်တင်းမှုဆိုင်ရာတွေဒါတွေကနေပါကျွန်တော်တို့တွေးဖို့လိုလိမ့်မယ်အဲ့ဒါအကမှသာကျွန်တော်တို့ဒီဘက်ခေနဲ့ကိုင်းညီတဲ့တကယ် material ဒီ historical materialism အစစ်ဒီ27ရာစုနဲ့ကိုင်းညီတဲ့အနုပဏိလုံးမှာရုပ်ဝါဒကိုကျွန်တော်တို့တွေးရလိမ့်မယ်မဟုတ်ရင်တော့ဖျားဟောဆန်တဲ့အနုပဏိလုံးမှာရုပ်ဝါဒချင်းနဲ့ပဲကျွန်တော်တို့ငါးပါးမှောင်းနေမှာပဲ19ရာစုလောက်ကယူစားတွေကို27ရာစုမှာ import တင်ပြီးတော့ဖျားစာရွတ်တလို့ရွတ်နေရမျိုးတွေရတဲ့အဆင်ပြေမယ်လို့တော့ကျွန်တော်တို့မထင်အဓိကဒါကိုပြောချင်တာပါဘာသာရေးဒီ bane ဆိုတဲ့နေရာမှာ27ရာစုအတွက်ဘာသာရေးကိုကျွန်တော်တို့က populate word တစ်ခုအနေနဲ့ခံယူထားရမယ်ပြီးရင်အရှုပ်တူလူလန်းစားတွေရာသုံးတဲ့ကရိယာတစ်ခုအနေနဲ့ခံယူရမယ်အဲပြီးတော့လူလန်းစားဆိုင်ရာဖိနှိပ်မှုအတွက်သုံးချတဲ့ဒူးတစ်ခုဖြစ်တဲ့လိန်ကွယ်ပြားမှုဆိုင်ရာအတွက်သုံးချခံရတဲ့ဒူးတစ်ခုဖြစ်တယ်မျိုးဆက်ဆိုင်ရာဖိနှိပ်မှုအတွက်သုံးချခံရတဲ့ဒူးတစ်ခုဖြစ်တယ်တွေ့ရဒါတွေကိုကျွန်တော်တို့တွန်းလှန်မှုအတွက်ဒီကိစ္စတွေကကျွန်တော်တို့ကပူပေါင်းပြီးတွဲဆက်ပြီးတော့ဘာသာရေးကိုတွန်းလှန်မှာဒါဒီဟာတွေအကုန်လုံးအတူတူတွန်းလှန်မှာပဲလုံမြောက်နိုင်လိမ့်မယ်ထင်တယ်